အားလုံးပဲမင်္ဂလာပါတက်စုဘွားနေပြီးတော့ပြန်လဲကြိုဆိုပါရစေကျွန်တော်အရင်ပတ်တုန်းကလောက်ထားရပါတော့ဒီအပယ်ရဲ့အက်တက်နဲ့ကာခိုးတဲ့ပြဿနာဆိုပြီးတော့မှကျွန်တော်ဗီဒီယိုလေးလောက်ထားတာရှိရပါတော့ဆိုတော့အဲ့ဒီဗီဒီယိုမှာတော့ကျွန်တော်တို့အက်တက်ကိုပေါ့နော် tracking လောက်ဖို့ရအတွက်Android အတွက်လည်းAirTag ဒီ track လောက်တာကိုပေါ့နော်ကာကွယ်ဖို့ရအတွက် ဆိုင်ကယ်ပဲဖြစ်ဖြစ်ပေါ့เนาะအဲ့လိုမျိုး track လုပ်တယ်track လုပ်တဲ့အချိန်မှာသူတို့အနေနဲ့ဒီကားပေါ့เนาะဥပမာအနေနဲ့ဒီကားဘယ်သွားတယ်ဘယ်အချိန်ဘယ်အချိန်ဆိုလို့ရှိရင်ဘယ်မှာရက်တယ်သူတို့ကအဲ့ဒီ find my app ထဲအနေပြီးတော့မှာကြည့်တယ်ကြည့်ပြီးတော့မှာဒီပိုင်ရှင်နေပါတယ်မရှိတဲ့အချိန်ကျရင်ကားကိုအလစ်တုတ်ပြီးတော့မှခိုးတယ်ပေါ့เนาะဒါကတော့ကျွန်တော်တို့ကနေဒါမှာဖြစ်သွားတဲ့ဟာပေါ့เนาะโอเคဆိုတော့အဲ့ဒီဗီဒီယိုတုန်းကလည်းကျွန်တော်ပြောခဲ့တယ်ဗျာဥပမာတကယ်လို့များပေါ့เนาะအဲ့ဒီကားပိုင်ရှင်ရတာ iPhone 3 နဲ့ဆိုလို့ရှိရင်တော့ဘာ notification လေးပြမယ်ပေါ့เนาะတကယ်လို့များအဲ့ဒီကားပိုင်ရှင်ရတာ Find My App feature တွေလည်းဘာမှမပါဘူးအပယ်အိုင်ဒီနဲ့ login ဝင်လို့လည်းမရဘူးပေါ့နော်login ဝင်စရာလည်းမလိုဘူးဗျာရိုးရိုးပေါ့နော်ဒီတိုင်းကိုခါကိုမန်နူရယ်စကန်လုပ်ရတဲ့အနေထားဥပမာအနေနဲ့ကျွန်တော်တို့ဒီမှာကြည့်ရဆိုလို့ရှိရင်ဗျာကျွန်တော်ဖုန်းထဲမှာတော့ကျွန်တော်ထည့်ပြီးတော့မှစမ်းကြည့်ရပေါ့နော်ကျွန်တော်တို့ဒီဘက်မှာကြည့်ရဆိုလို့ရှိရင်ဒီသူပြထားတဲ့ဟာလေးပေါ့နော်တကယ်လို့ကိုယ်အနေနဲ့တရားဟော
ော့မှသူကစကန်လုပ်တယ်ပေါ့နော်စကန်လုပ်တယ်ဆိုလို့ရှိရင်တော့ AirTag ကကိုယ်နာမှာရှိတယ်ဆိုလို့ရှိရင်တော့သူကဒါမျိုးလေးလာပြမယ်ပေါ့နော် unknown AirTag ဆိုပြီးတော့မှလာပြမယ်လာပြတယ်ဆိုလို့ရှိရင်တော့play sound ပေါ့နော် play sound button လေးကိုနှိပ်ပြီးတော့မှ AirTag ကဘယ်နားမှာလဲတင်းတင်းတင်းအတန်ရှိတဲ့နေရာကိုလိုက်ရှာပြီးတော့မှကိုကအဲ့ AirTag ကို battery ဖြုတ်ပေါ့နော်တကယ်လို့ battery မဖြုတ်ဘူးဆိုလို့ရှိရင်လည်းဒါဘူးတူပိုင်နေဘာညာဆိုပြီးတော့မှ NFC နဲ့ scan လုပ်လို့ရတယ်ဗျာကို track နေတာတေးကြတယ်ဆိုလို့ရှိရင်တော့ရဲတိုင်တိုင်မတိုင် battery ဖြုတ်ပြီးတော့မှထားလိုက်ပေါ့အဲ့လိုသဘောမျိုးပဲဆိုတော့ပထမဆုံးအချက်အနေနဲ့ iPhone နေမှာဆိုလို့ရှိရင်ဗျာဒါကြီးက auto ပေါ့နော် notification က auto ပေးတယ်Android အတွက်ဆိုလို့ရှိရင် application ကလုံပေးုံတက်တက်ပဲဗျာနံပါတ်1တစ်ချက်အနေနဲ့ကိုဖားတာကိုစကန်လုပ်ရမယ်နံပါတ်2တစ်ချက်အနေနဲ့ဘာမှ background စကန်နေဘာတွေဘာမှမရှိဘူးဒီ application ကိုတွင်းနေဆိုလို့ရှိရင်တော့ကျွန်တော်တို့ bluetooth ဖွင့်ထားရမယ် bluetooth အမြဲတမ်းဖွင့်ထားရမယ်ပေါ့နော်တကယ်လို့စကန်လုပ်ရှင်နေဆိုလို့ရှိရင်နောက်ပြီးတော့ခဲ့လို့ရှိရင် location ကို permission allow ပေးထားရမယ်ပေါ့နော်ဆိုတော့အဲ့ဒီနှစ်ခုလေးပဲဗျာကျွန်တော်ဒီဘယ်လိုပြောမလဲ review တွေကိုလိုက်ကြည့်ရဲဆိုလို့ရှိရင်လည်းအကုန်လုံးကြီးနီးပါး1 star ကြီးပဲပေးထားတဲ့တဘောမျိုးဖြစ်နေရပါတော့။ Okay ဆိုတော့ကျွန်တော်အနေနဲ့ဒီ application ရဲ့ description ကိုကြည့်ရဲဆိုလို့ရှိရင်လည်းဗျာ tracker detect blah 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 ပေါ့နော်။တဘောမကြတာတော့ကျွန်တော်တို့ compatible with Apple Fi-Fi network နောက်ပြီးသွားခဲ့လို့ရှိရင် AirTag ရမယ်။ဒီ Fi-Fi network မှာ Apple ရဲ့ Fi-Fi network ကိုတုံးထားတဲ့compatible device တွေရမယ်ပေါ့နော်ဆိုတော့ကျွန်တော်အရင်တော့ကလည်း video တစ်ခုလုပ်ခဲ့ဘူးတယ်ပေါ့နော် Apple ရဲ့ master plan ပေါ့ဒီ accessory market ကိုဘယ်လိုမျိုးချုပ်ကင်ထားတယ်လဲဆိုတာပေါ့နော်ရှင်းပြောရမယ်ဆိုလို့ရှိရင်များအခုထုတ်ပေးလိုက်တဲ့ application ကသူရဲ့ AirTag ကို track လို့ရမယ်နောက်ပြီးတော့ခဲ့လို့ရှိရင်ဒီ AirTag နီးပညာတုံးထားတယ်ပေါ့နော်ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ van moveeBike ပေါ့เนาะအဲ့ဒါရှိမယ်နောက်ပြီးသွားရင် Chipolo AirTag လိုမျိုးပေါ့เนาะအဲ့လိုမျိုး tracking device လေးအဲ့ဒါကို track လုပ်လို့ရမယ်နောက်ပြီးသွားရင်ကျွန်တော်တို့ဒီ Find My Anywhere လောက်ထားတဲ့ sound phone ကထုတ်ထားတဲ့ဒီ wireless earbud ပေါ့เนาะ Belkin ကထုတ်ထားတဲ့ဟာဆိုတော့တကယ်လို့များတိုင်းလို့ဘာလို့ဆိုလို့ရှိရင်အဲ့ဒီ application က detect ပ
ဖြစ်မှာမဟုတ်ဘူးဗောနော်သူတို့ရဲ့ 5 mile network တုံးထားတဲ့ third party accessory တွေပဲရှာလို့ရမယ်ပုံစံမျိုးကြီးလှုပ်ထားပြီးရဲဆိုတော့တိတ်ပြီးမှတော့အတော့မဝင်တယ်လို့ပဲဗျာဟိုရှင်းပြောရမယ်ဆိုလို့ရှိရင် scan လောက်တာလည်း auto မဟုတ်ဘူး manual ဆိုတော့တခြားဗျာ bluetooth scanning လောက်တဲ့ application နေနဲ့ဘာမှမထူဘူးဗျာဟို maybe ဗောနော်ဒါပထမဆုံး version မို့လို့လားနောက် version တွေကြာရင် update လောက်မှာလားဗောနော်ဒါကတော့ကျွန်တော်တို့စောင့်ကြည့်ရမယ်နောက်တစ်ခုကတော့ကျွန်တော်တို့ဒီဘယ်လိုပြောမလဲ Apple ရဲ့ 5 mile program ဝင်ထားတဲ့ဟာဆိုလို့ရှိရင်လဲဗျာဟုတ် accessory ထုတ်တဲ့လူတွေကဒီ Apple ရဲ့ 5 mile network သုံးညင်းနေဆိုလို့ရှိရင် Apple ကိုပေါ့နော် royalty fee ပေးရတယ်ဘာလို့လဲဆိုတော့ဒီ 5 mile program ကလည်းဟို MFI program ထဲမှာပါတယ်ပေါ့နော်ကျွန်တော်အဲ့ဒီအရာနဲ့ပတ်သက်ပြီးတော့ကျွန်တော်ဗီဒီယိုလုပ်ထားပေးပြီးသွားပြီပေါ့နော်ကျွန်တော် description ထဲမှာ link လေးထားထားပေးမယ်ဆိုတော့ရှင်းပြောရမယ်ဆိုလို့ရှိရင်များဒီ 5 mile network ကြီးကိုရောင်းစားတဲ့ပုံစံမျိုးကြီးဖြစ်နေဆိုတော့iPhone နဲ့ Android နဲ့ရှင်းကြည့်လိုက်တယ်ဆိုလို့ရှိရင်ဒီ Android application ကဘာမှဟိုမဟုတ်တဲ့ပုံစံလည်းမျိုးဖြစ်နေရပါတော့။ Okay ဆိုတော့ Apple ရဲ့ Tracker Data application ကဘယ်လိုမျိုးလဲဆိုလို့ရှိရင်ဗျာကိုယ့်ဖာကို manual scan လုပ်ရမယ်။တကယ်လို့များပါတော့အဲ့ဒီကို scan လုပ်တဲ့ AirTag ကဟိုသူ့ရဲ့ပိုင်ခြင်းနဲ့ခွဲခွာတာ10မိနစ်12မိနစ်15မိနစ်အဲ့လောက်ဝင်းကျင်မှာ DMA application မှာ scan လုပ်တော့မှသူက unknown ဆိုပြီးတော့မှလာပြမှာပေါ့နော်တကယ်လို့အများသားအဲ့ဒီပိုင်ရှင်နဲ့အဲ့ဒီ AirTag ကဟိုတူတူရှိနေတယ်ဆိုလို့ရှိရင်တော့ဒီ application မှာလာမပြဘူးဆိုတဲ့သဘောမျိုးဗျာ okay ဆိုတော့ကျွန်တော်တို့တခိုးဘက်ကနေပြီးတော့မှစဉ်းစားကြည့်မယ်ပေါ့နော်ဟိုတခိုးတယောက်ကဒါဒီရဲ့ tracker data ဆိုတဲ့ application ကိုသူ Android phone ထဲမှာထည့်မယ်ဆိုလို့ရှိရင် maybe သူကလိုက်ပြီးတော့မှ scan ကြည့်မယ်ဆိုလို့ရှိရင်ဗျာဟိုပစ္စည်းတစ်ခုခုကိုဘောနော် unknown address ဆိုပြီးတော့မှတွေ့တယ်ပဲဆိုကြပါလို့အဲ့ဒါဆိုလို့ရှိရင်တော့ကျွန်တော်တို့တေချာတလောက်ရှိရပါတော့အဲ့ဒီပိုင်ရှင်က maybe ပတ်စံအိတ်တနေရာမှာမိကျန်ခဲ့တယ်အဲ့ထဲမှာ address ရှိတယ်ဆိုတော့ဟိုတခိုးက scan လုပ်လိုက်ပြီးတော့မှ play sound လုပ်လိုက်တယ်ဆိုလို့ရှိရင်အဲ့ဒီပတ်စံအိတ်ထဲမှာနေအတန်ကြားရမယ်ဗျာဆိုတော့ဟိုကောက်ထဲသွားလိုက်ရုံပဲပေါ့နော်အဲ့လိုမျိုးသဘောမျိုးဖြစ်နေ track လို့ဖို့ထုတ်ထားတဲ့ address ကအခုတခိုးတွေရပါတော့ဗျောင်းမြန်အနေနဲ့ပြန်ခိုးဖို့ဟိုတုံးလို့ရတဲ့အနေထားရှိနေတယ်ဗျာနောက်ပြီးသွားခဲ့လို့ရှိရင်ကျွန်တော်တို့ဒီ Android Tracker Data Application မှာဆိုလို့ရှိရင်ကျွန်တော်တို့ Serial နံပါတ်တစ်ပိုင်းတစ်စားပြတာလည်းမရှိဘူး Airtag ပိုင်ရှင်နံပါတ်လေးတစ်ပိုင်းတစ်စားပြတာလည်းမရှိဘူး unknown address ဆိုပြီးတော့မှပြရဲဆိုတော့တိတ်ပြီးမှတော့အတုံးမဝင်ဘူးလို့ခံစားရတယ်ဗောနော်ဥပမာအနေနဲ့ကျွန်တော်တို့စဉ်းစားကြည့်ဗျာ Apple ရဲ့ 5 mile network Airtag okay သူ့ရဲ့ ecosystem နဲ့အတူအဆင်ပြေတယ်ဒါပေမဲ့ Android ပဲကြာပြန်တော့အဆင်မပြေတော့ဘူး။ထုံနီး၎င်းပဲဗျာ Google ကလည်း 5 mile ရှိရတယ်။တကယ်လို့များတာ Google ကလည်း Google Tags ပဲထုတ်လိုက်တယ်ဆိုကြပါစို့။ Google ကလည်းသူ့ရဲ့ 5 mile network မှာသူ့ရဲ့ Android application မှာဆိုလို့ရှိရင်အဆင်ပြေမယ်။ iPhone အတွက်ဆိုလို့ရှိရင်အဲ့လိုမျိုးကြီးမထုတ်ပေးထားဘူးဆိုလို့ရှိရင်ဗျာ platform တစ်ခုကြီးကကွဲနေတယ်လို့ပေါ့နော် user တွေအနေနဲ့ဗျာဟို iPhone or Android ကိုတုံးရမလို့ဖြစ်နေတယ်အခုဒီ Android application ဆိုလို့ရှိရင်လည်းဗျာ auto scan မရှိတော့ကိုများ track ခံရမလားဆိုပြီးတော့မှ15မိနစ်တစ်ခါလိုက်ပြီးတော့မှ scan လုပ်ရမယ်သဘောမျိုးဖြစ်နေရပါတော့ဟိုဖြစ်တဲ့နာရောဗျာဒီ Google Android ကိုဒီ Apple ရောပေါ့နော် Apple ဆိုလို့ရှိရင်လည်းသူရဲ့ 5 mile network ကြီးကို Android back ကို pairing လုပ်တင်တယ်လို့ထင်တယ်ဗျာတကယ်လို့များ Google ကလည်းဒါမျိုးထုတ်ခဲ့နေရှိတော့ဗျာသူရဲ့5 mile ကို iOS အတွက် pairing ပေါ့နော်နောက်နှစ်ဖက်အတူတူအလုပ်လုပ်တင်တယ်လို့ထင်တယ်ဗျာဒီ tracking device တွေကဟိုတခုပြောစရာရှိတာဗျာဒီ AirTag မ tracking တော့ငါ့ရင်ဗျာတခြား company ကလည်းဒါမျိုး track လုပ်တဲ့ဟာတွေထုတ်တာပဲဘာဖြစ်လို့အဲ့တုန်းကကျွန်တော်ဒါမျိုး privacy concern မရှိရလဲဘာညာပေါ့နော်မေးစရာရှိတယ်ဒါပေမဲ့လည်းဗျာဟို Apple ဆိုတာကလည်းတည်တဲ့အတိုင်းပဲသူရဲ့ fan base ကြီးကကြောက်စရာကြီးပဲဆိုတော့သူတို့အဲ့လိုမျိုးနှီးပညာတဲ့တခုခုထုတ်တယ်ဆိုလို့ရှိရင်တော်တော်များများတော့အောင်မြင်တာများတယ်အခုအချိန်နေဆိုလို့ရှိရင်လည်းကျွန်တော်တို့ AirTag ကျွန်တော်တို့ပစ္စည်းတွေပျောက်တာဘာညာကိုရှာဖို့တုံးတဲ့ပစ္စည်းကအခုမတမာလူတွေလက်ထဲမှာဆိုပြန်မတမာလူတွေလက်ထဲမှာဆိုပြန်ရင်လည်းပစ္စည်းခိုးဖို့တုံးနေတဲ့တဘောမျိုးဖြစ်နေရပါတော့ဒါတော့ကျွန်တော်တို့ဒီ cross platform အနေနဲ့ရှိတဲ့နယ်လို့ထင်တယ်ဗောနော်ဥမာတိုက်တို့ဘာလို့ဆိုလို့ရှိရင်ဗျာ
Android တွက်ဆိုလို့ရှိရင်လည်း application ရှိရယ် iOS တွက်ဆိုလို့ရှိရင်လည်း application ရှိရယ်ပေါ့နော်ဒီမှာကျွန်တော်တို့ကြည့်ကြည့်ရယ်ဆိုလို့ရှိရင် Tie သူရဲ့ network နဲ့တူပေါ့နော် tour of Apple ရဲ့ find my network ကိုမသုံးထားဘူးဘာဖြစ်လို့လဲဆိုတော့တကယ်လို့ဒါတူတာဒီရဲ့ Tie ထဲမှာပေါ့နော် find my network သုံးခြင်းနဲ့ဆိုလို့ရှိရင် Apple ကို royalty fee တက်တက်သွားပေးနေရမှာဗျာဟို Apple ရဲ့ find my network က MFI program ထဲမှာပါတယ်ဆိုတော့တိတ်ပြီးမှတော့အဆင်မပြေဘူးပေါ့နော်ဒီရဟာဆိုလို့ရှိရင်ကျွန်တော်တို့Android အတွက်လည်းရှိတယ်ဗျာ iOS အတွက်လည်းရှိတယ်ဗျာဆိုတော့အဆင်ပြေတယ်လို့မြင်တယ်ဒါမျိုးပေါ့နော်ဟို iOS အတွက်လည်းဒီ function ဒီပုံစံအတိုင်း Android အတွက်လည်းဒီ function ဒီပုံစံအတိုင်းလေးဖြစ်တင်နေပေါ့နော်ကျွန်တော်တို့Android phone တွေမှာကျွန်တော်တို့ရဲ့ Apple ID နဲ့မှာဥမာဗျာ find my app လည်းမျိုးပေါ့နော်အဲ့လိုမျိုး app လေးဖြစ်တယ်ဆိုလို့ရှိရင်ပို့ပြီးတော့မှအဆင်ပြေမလားပေါ့နော်ဒါပေမဲ့လေတီချာကတော့ app ကတော့သူ့ရဲ့ find my ကို android ပုံမှာဒီလိုမျိုးလွယ်လွယ်နဲ့တော့မတင်ဘူးလို့ထင်တာပဲပေါ့နော် okay ဆိုတော့ app ကတော့ထုတ်စရာရှိတာတော့ android တွေထုတ်ပေးလိုက်ပြီအဲဒီကိစ္စနဲ့ပတ်သက်ပြီးတော့မှတော့ဘယ်လိုမြင်လဲပေါ့နော်တကယ်လို့ဟိုကျွန်တော်အရင်လောက်ထားတဲ့ video ကြည့်ပြီးတော့မှဒီ video ကြည့်တယ်ဆိုလို့ရှိရင်ပို့ပြီးတော့မှနားလည်မယ်လို့ထင်တယ်ပေါ့နော်โอเคสรุปဒီကနေ့ဗီဒီယိုကတော့ဒီလောက်ပါပဲကျွန်တော်နောက်ဗီဒီယိုနဲ့အတူပြန်လာခဲ့ပါမယ်